One Channel ကြည့်ရှုနေကြတော့မိတ်ဆွေများအလုံးမင်္ဂလာပါခင်ဗျာ One Channel ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောသံအနေနဲ့လမ်းစဉ်ရည်ရွယ်ရာတွေကိုထုတ်လွှင့်ပေးလည်ရှိပါတယ်ကျွန်တော်တို့အပမင်းသိန်းခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်ဇူလိုင်လ10ရက်ကနေပြီးတော့16ရက်နေ့အထိစနေနေ့မွေးဖွားသူများစနေသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောသံကိုဟောကြားပေးတော်မှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာအတွင်းမှာတော့စနေနေ့မွေးဖွားသူတွေဟာလုပ်ငန်းကြီးတွေကျွန်တော်လုပ်ရမယ့်ရက်မျိုးလုပ်ငန်းကြီးတွေကိုယ့်အတွက်အကျိုးရှိတဲ့လုပ်ငန်းကြီးတွေပုံမဲ့ရက်တွေမျိုးတော့ရက်တွေမျိုးတော့ကျွန်တော်ဖြစ်နေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာပဲကျွန်တော်တစုံတယောက်နဲ့တရားရင်ဆိုင်ရတာမျိုးတစုံတယောက်နဲ့ကျွန်တော်ရှင်းရလင်းရပြောရဆိုရတာမျိုးရံမွေးတစ်ပွဲလည်းကျွန်တော်ကြုံမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ဇနီးနေ့မွေးဖွားသူတွေဟာအခက်အခဲရှိတော့လဲကျွန်တော်တို့အားလုံးကျွန်တော်တို့ပြပြောက်သွားမယ်အဲ့ဒီလိုပြပြောက်သွားပြီးကျွန်တော်တို့ချီးမွမ်းခံရမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာပဲအကျိုးပေးတဲ့ကဏ္ဍလေးတွေဝါနာပါလို့ပဲဖြစ်ဖြစ်ဒီလိုချဲလို့ဆိုရင်လည်းကျွန်တော်တို့ပေါက်ကင်းရှိနေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့နေရာပြောင်းရွှေ့ရတဲ့တနေရာနဲ့တနေရာကိုပြောင်းရွှေ့ရတာမျိုးတနေရနေတယုံပြောင်းရှိရတာမျိုးအလို့တခုကနေတခုပြောင်းရှိရတာမျိုးတွေပြောင်းရှိရတဲ့ဂိမ်းရှိနေတဲ့ရက်တွေဖြစ်ပြီးခီးဝေးတွေလည်းကျွန်တော်တို့သွားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့တခုရှိတာကတော့ဒီရက်တွေတွင်မှာကိုယ့်ရဲ့မိတ်ဆွေဆိုတဲ့လူမျိုးကိုယ့်ရဲ့ရင်းနေတဲ့လူမျိုးတဦးကကိုယ့်ကိုမကောင်းကြံတတ်တာတော့တတိထားမှာရက်တွေဖြစ်တယ်ဂိူးဆိုင်ဖို့လိုတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာကိုယ့်ရဲ့အလို့အကြီးကဲပဲဖြစ်ဖြစ်ကိုယ်ဌာနဆိုင်ရာအကြီးအကဲဖြစ်ဖြစ်အကြီးအကဲတခုကကိုယ့်ကိုချင်းမြမြောက်စားခံရတာမျိုးတော့ဖြစ်မဲ့ရက်တွေဖြစ်တယ်။အဲ့တော့ဒီရက်တွေတွင်မှာပဲကိုယ်ကပြောလို့မသွားတော့လို့နဲ့ကျွန်တော်ခီးတခုသွားတတ်တယ်။သွားရင်ကောင်းလို့မသွားမင်ကောင်းလို့နဲ့ကျွန်တော်ခီးတွေသွားတတ်တဲ့ရက်တွေဖြစ်တယ်။အဲ့တော့ဒီရက်တွေတွင်မှာကျွန်တော်တို့ငွေလုံးလိုက်ရင်းလိုက်ကျွန်တော်ဝင်တဲ့ရက်တွေဖြစ်တယ်။ငွေဝင်ခွင့်ရှိတဲ့ရက်တွေဖြစ်နေပါတယ်။အဲ့လိုမျိုးပဲကျွန်တော်အထူးအနေနဲ့တခုကျွန်တော်မုတ်ချလောရလိမ့်မယ်အရေးကြီးတဲ့ကိစ္စတွေလုပ်မယ်ဆိုရင်လည်းဒီလိုရက်မျိုးတွေမှာတော့အောင်မြင်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့စနေနေ့မွေးဖွားသူတွေဟာကိုယ့်ဘက်ကမှန်မှန်ကန်ကန်လုပ်ဖို့ပဲအရေးကြီးတယ်ကျန်တဲ့ကိစ္စတွေကျွန်တော်အဆင်ပြေအောင်မြင်ပြီးမြောက်သွားမယ်ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့စနေနေ့မွေးဖွားသူတွေဟာဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းအောင်လဲဆိုတော့နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စမျိုးတွေလူမျိုးကြောင့်ဘာသာကြောင့်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဝတ်ထည်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဒီလိုဘဏ္ဍတို့တပ်ပုံတို့လျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓာတုပိဒါပစ္စည်းတွေတတတုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကြောက်တို့ကားတို့ငါးတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကုန်းတို့ခြံတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆိုရင်တော့ဒီလိုရမျိုးတွေမှာသူတို့ကြာကြာအောင်မြင်အစဉ်ပြေတဲ့ကိစ္စတွေဖြစ်ပြီးအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ကိုယ့်အတွက်အကျိုးရှိစေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါနေရာတော့ကျွန်တော်တို့အောင်မြင်အစဉ်ပြေအကျိုးရှိပြီးဘယ်ကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့အိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေဥပဒေတို့အုပ်ချုပ်ရေးတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအင်းလုံးငန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအေးတို့အချွေတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအနုပညာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအလှကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေလက်ဖက်ရည်ဆိုင်နဲ့ပတ်သက်တဲ့ကိစ္စတို့လက်ဖက်ဆိုလက်ဖက်ချောင်းနဲ့ပတ်သက်တဲ့ကိစ္စတို့ဝတ်တို့ဝါးတို့နဲ့ပတ်သက်တဲ့ကိစ္စမျိုးလုပ်ငန်းမျိုးဆိုရင်တော့ကျွန်တော်တို့တတိထားပြီးလောက်ကန်ဆောင်ရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့စနေနေ့မွေးဖွားသူတွေဟာကျွန်တော်ရောင်းချင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တခုပစ္စည်းတွေကျွန်တော်ရောင်းထွက်ချင်တယ်ဆိုရင်ဘာလို့ရလဲဆိုတော့ကျွန်တော်အုံးရီပဲအုံးရီကျွန်တော်အခွန်ခွဲမဲ့အုံးရီယူမယ်အဲ့အုံးရီနဲ့ပဲရောင်းချင်တဲ့ပစ္စည်းတွေကိုကျွန်တော်အုံးရီနဲ့ပတ်ပေးမယ်ဆိုရင်ဝယ်တဲ့တွေအမြန်လာပြီးတော့အမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ကျွန်တော်ကျမ်းမာရေးနဲ့ပတ်သက်ရင်ရင်ဝမ်းနဲ့ပတ်သက်တာလေးတွေကတော့သတိထားဖို့လိုတဲ့ရက်တွေဖြစ်တယ်။အဲ့တော့ဒီလိုရမျိုးတွေမှာပဲစနေနေ့မွေးဖွားသူတွေဟာခန်းနံပါတ်တွေကျွန်တော်ရွေးချယ်မယ်လို့သုံးမယ်လို့ဆိုရင်အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့6239ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာတော့အိမ်တော်ရှင်တွေဖို့တော့ကျွန်တော်ညိမြနိုင်မြတွေဖြစ်တတ်တယ်မရေမြတွေဖြစ်တတ်တယ်တကြဲကြဲတွေဖြစ်တတ်ပြီးတော့ချစ်သူကြီးစားတွေဖို့ကတော့ပျော်ရှင်ရမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေမှာတခုလေးလူကျင်တန်းကျင်လို့ပဲဖြစ်ဖြစ်ထူးထူးခြားခြားကိစ္စတွေကျွန်တော်တို့အောင်မြင်အစဉ်ပြေခြင်းလို့ပဲဖြစ်ဖြစ်အိမ်ဖျားမှာပဲမဆော့ဖျားခြင်းကိုရောမြတ်ကြီးကိုနွားနုနဲ့ကိတ်မှုတစ်ချက်လေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာစနေနေ့မွေးဖွားသူများလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ